အားလုံးမင်္ဂလာပါ UK မှာရှိတဲ့Facebook နဲ့YouTube channel ကနေကြိုဆိုပါတယ်ချမ်းပြည်ပြည်သက်တဲ့အားလုံးမင်္ဂလာပါခရစ္စတီယာနိုရော်ဒိုရဲ့တင်ကဥရောပတိုင်လုံးတကဘာလုံးကိုရှော့ဖြစ်သွားတဲ့အချိန်မှာတစ်ဖက်မှာတော့FC ဘာဆိုနာအသင်္ကာသူတို့မနေ့ကပဲဒါသူတို့ရဲ့စီးပွားရေးရဲ့ဒုတိယခြေလှမ်အဖြစ်လက်ကျန်ရမိန်နေဆန်ငါးရာခိုင်နှုန်းရှိတဲ့ရုပ်တံဝင်ငွေရောင်းချဖို့အတွက်ကလပ်မန်ပါတွေနဲ့မဲပေးမှုတွေပြုလုပ်ခဲ့ကြတယ်အိမ်မှာဂျာနယ်လစ်တွေမိသားစုတွေမိကုန်တွေရလက်ပေါ်တာကသူတို့ကမှဖရန်ကီဒီယောင်ကိုမန်ချက်စတာယူနိုက်တက်ခေါ်နေတဲ့ဒီယောင်ကသူ့ရဲ့ချစ်သူနဲ့မင်္ဂလာဆောင်ဖို့ရို့အင
ချယ်ဆီဆိုရင်ယူနိုက်တက်နဲ့တရောင်းရဲ့အခြေအနေကိုစတင်လေ့လာနေပြီးတော့တကယ်လို့အဆင်မပြေခြင်းသူတို့ဘက်ကကြားဖြတ်ခေါ်ယူသွားနိုင်တယ်ဆိုတဲ့အချက်တွေနဲ့ဆိုစဉ်းစားနေတဲ့အချိန်မှာဒီဝမ်လာပိုတာကိုသတင်းတောက်ကမေးထားတဲ့မေးခွန်းတစ်ခုမှာဖရန်ကီတရောင်းကိုမန်ချက်စတာယူနိုက်တက်ခေါ်ဖို့ဘယ်လောက်အခွင့်အရေးရှိပြီလဲဘယ်လိုအခြေအနေရှိလဲဆိုတဲ့အကြောင်းကိုပြောလာတယ်လာပိုတာဘ
banket lu su de let lo ba frankie tiao ne patat lu barcelona ne united cha ma euro 85 tan tan ji shi de tbo tu ni mu bo piao shui ji ga euro 65 tan apu su jin we tan 20 ne asait ko blue structure ne pe mle blue ponsan ne blao shin pi ma le blue bonus myo ga blue chi ni myo ma ya nai le su de a che de ko swin lwin ni de da ba me le tapat ma laporta ga Frankie Dion ye anagan ne patat lo Dion bo sait won sa de club ka united ta tein ne mho thulo a cha club tein ni le shi de ta chein ne ma thulo club tein ba ka chi yin Frankie Dion ko yaung cha pho lo wa ko alo ma shi bu a tein ma tu ko sat tha chin le tu ko dai ga le a tein ma sat ni chin lo pyo tha de club tein ni ne Frankie Dion ko sat thain tha nai bu ba ma so lou saung twa nai me a chi ni myo shi de ဒါပေမဲ့လက်ရှိကျွန်တော်တို့အသင်းမှာကြုံတွေ့နေရတဲ့အဓိကပြဿနာကကစားမားတွေရဲ့လောက်ခလာစာပြဿနာတွေနဲ့ကလပ်တင်းကလာစာတွေရှော့ချရမယ့်အစီအစဉ်ဖြစ်တယ်ဒီချက်ကဖရန်ကီတယောက်ပြောင်းရွှေ့အတွက်အများကြီးမူတည်နိုင်ပေမဲ့လက်တလုံးပါတော့သူတို့ဘက်ကညှိနှိုင်းနေစေဖြစ်တယ်ဒါတွေကိုချိန်ပြီးတော့ကလပ်တင်းဘက်ကတယောက်ပြောင်းရွှေ့ဖြစ်လာမဖြစ်လာကိုညှိနှိုင်းသွားဖို့ရှိတယ်လို့ပြောထားတယ်ဆ
Manchester United ပြိတ်သက်တွေအတွက်အခုချိန်ထိဒူလောဒူလောဖြစ်နေတယ်ချိန်တည်းမှာ Rafinha ရဲ့အပြောင်းအရွှေ့မှာ Rafinha ဟာဒီရောက်လို့ပဲအသင်းကိုအရန်ပြောင်းချင်တဲ့ကစားသမားတစ်ယောက်ဖြစ်တယ်သူတို့ဘက်ကလည်းဒီပြောင်းရွှေ့အပီးသက်ဖို့အစွမ်းကုန်ပြုလုပ်နေလို့ဆိုထားလို့ Dembele ရဲ့စာချုပ်တိကိစ္စကလည်း OK တော့ဖြစ်ပြီလို့ဖော်ပြထားတယ်ဆိုတော့ Barcelona ဘက်ကပြန်ကြည့်တဲ့အခါမှာတော်တော်များများသောအပြောင်းအရွှေ့တွေဟာအချိန်အရသူတို့ဘက်က OK နေတဲ့သဘောဒီနေရာမှာသူတို့ဘက်ကအထွက်အနေနဲ့သူတို့ Clement Lawlett ကို Tottenham Hotspur ကိုအငားချပြီးOscar Mingueza ကလည်းလက်ရှိမှာ CDA ကိုတကြောပြန်တက်လာတဲ့ Monza ကသူ့ကိုခေါ်ခြင်းနဲ့ဒီကြားထဲမှာ Jose Gaya ကလည်း Barcelona ကဒီအောင်ထွက်တာနဲ့ Gaya ဝင်မယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်။ဒါပေမဲ့ Leblon မှာ Barcelona ဘက်ကအဓိက target ထားတာက Conte ကိုလည်းသူတို့ target ထားနေတဲ့ဖြစ်တယ်။ Conte ကို40-45လောက်နဲ့လိုချင်ပေမဲ့ Chelsea က60လောက်တိပေးဖို့စဉ်းစားတဲ့ချိန် Sevilla ကလည်းလိုချင်တယ်။ဒါပေမဲ့ကျွန်တော်နောက်ဆုံးသိတာတော့ FC Barcelona က Leblon မှာသူတို့Chelsea အသင်းရဲ့နောက်ခံလူ Marcus Alonso ကို agreement ရထားတယ်ဆိုတော့အချက်ပဲ Alonso နဲ့ Barcelona ကြားမှာအပြောင်းအရွှေ့အတွက်သဘောတူညီမှုရပြီးပြောင်းရွှေ့ကြေးက Chelsea သတ်မှတ်ထားတာက Euro 15တန်းသတ်မှတ်ထားတယ် Alonso ကစာချုပ်တစ်နှစ်ပဲကျန်တယ် Barcelona ဘက်က Euro 10တန်းနဲ့ကမ်းလှမ်းထားပြီးတော့နှစ်ဖက်ကြားမှာညှိနှိုင်းနေစေဖြစ်တဲ့ဒီ10တန်းနဲ့15တန်းကိုညှိနှိုင်းပြီးတာနဲ့အခုလောဆယ်ပါတော့ကစားမဘက်ကပုံကိုရေးဆိုင်ရအကျိုးသဘောတူညီမှုရရှိတယ်ဆိုတဲ့ report တွေဖော်ပြထားတယ်ဒါပေမဲ့လည်းလက်ရှိအချိန်ဒီက Barcelona ဟာ Cesar Escrita ကိုပါ Chelsea ကြီးကနေခေါ်ဖို့လုပ်နေတယ်ဒါပေမဲ့အဓိက headline က Frankie De Jong ရဲ့အပြောင်းအရွှေ့ပေါ့ Manchester United ကဘယ်လောက်ချန်ရှိမှလဲ United ကရော De Jong ကိုရနိုင်ပါမလား Barcelona ကရောခုနပြောတဲ့လောက်ခလာစာတွေကိုထိန်းချုပ်ပြီးတော့ပြန်လဲပြီးတော့စီးစစ်နေရတဲ့အချိန်မှာလာလီဂါကိုယ်တိုင်ကဆလာဘီကပ်ကိုတတိပေးထားပြီးဖြစ်တဲ့အတွက်ထပ်ပြီးတော့လာစာချရမယ်သူတို့စပွန်ဆာဒီတွေတော်တော်များများနဲ့ဝေပြန်ဝင်လာပေမဲ့ကစားမတွေကိုလာစာရှော့ချရမယ်သူတို့ရဲ့အဓိကတာဝန်လည်းဖြစ်တယ်ဆိုတော့ဒီချက်ကဖရန်ကီဒီယောင်းအတွက်50 50ဖြစ်တဲ့ချိန် United ပြည်သက်တွေအတွက်အခုချိန်ထိကို
မတိကြမရည်ရတဲ့အပြောင်းရွှေ့ဖြစ်နေစေဖြစ်ပါတယ်ဒါကတော့ FC Barcelona ရဲ့ Frankie de Jong Rafinha နဲ့ဒါ Marcus Alonso Griezmann ရတဲ့အကြောင်းတင်ဆက်ပြပါအားလုံးကျေးဇူးတင်ပါတယ်ရည်တော်ပုံအောင်ရမည်